အတန်များတုံခါလျက်လူတန်မိုးဆိုတာဘာကိုပြောတာလဲကပြားဆိုတာကိုရီးယားရုပ်ရှင်ကားတွေလို့ကောင်းရဲ့လားတဲ့တေချင်စောဘုံန်းလို့မေမေကျွန်တော်ရှင်တန်ခဲ့တဲ့ည30မှာကျောင်းသားပန်းစီညဆောင်စိတ်ကန်းကုန်တင်ကုန်ချရေနံတွင်သူအယူတယောက်ကိုလေကောင်းမလေးအိမ်ရှိမြောင်းနေလူလိမ့်ခဲ့ဘူးပါတယ်တချင်းတွေတပုတ်ပြီးတပုတ်စာအုပ်တွေတအုပ်ပြီးတအုပ်တငယ်ချင်းတွေတယောက်ပြီးတယောက်တဖေးဆိုင်တွေတဆိုင်ပြီးတဆိုင်အရက်ဆိုင်တွေတဆိုင်ပြီးတဆိုင်လမ်းတွေတလမ်းပြီးတလမ်းစိတ်ကူးတွေ့ရတွေကြီးပါပဲရှောက်ပြောလို့ရှောက်လို့မေမေကျွန်တော်ကပြင်းစရာကောင်းသလားကျွန်တော်လည်းပြင်းစရာကောင်းတဲ့လူတွေနဲ့မပေါင်းချင်ပါဘူးပြင်းစရာကောင်းတဲ့တင်နန်းတွေလည်းမတက်ချင်ပါဘူးပြင်းစရာကောင်းတဲ့အယူအဆတွေလည်းသာမထောင်ချင်ပါဘူးမေမေအဖေကစာတင်ရင်းတည်တယ်ကျွန်တော်ကမလုပ်ရင်းတည်ရမလဲမေမေတချို့တကားတွေဟာဘလောက်ခောက်ခောက်မပွင့်ဘူးမေမေကျွန်တော်ချစ်နေတဲ့တယုံမာလေးမှာမျက်ရည်မရှိရှာဘူးမေမေပတ်စံမရှိတဲ့ယောဂကိုဘာနဲ့ကုရမေမေအနာကရှော့တဲ့ရင်းချင်းမှုချင်းတိုးတိုက်မိချင်းပုံတူမျိုးဘွားတာတဲ့မေမေတဝမ်းတခါဟာစံပြားလာချီလာခစ်တွေအလင်းစလိုရွေ့ရှာလို့လူဟာအင်္ဂါကြိုလေးလာစူးစမ်းမှုတွေအဝီစီတွင်တူးတွေဒုံးပြန့်တီထွင်တူးတရားစခန်းဝင်သူတွေအလုံစခန်းကပြန်လာသူတွေမရှင့်သွေးတောက်သူတွေတီကောင်ကိုစားနေတို့သူတွေလောကလူရွာမှာရန်နေရာများလဲတဝုံဝုံလေပတ်လို့မေမေလူတွေကြားမှကြားပါမလားကျွန်တော်တစ်ကိုင်းကြောက်လေးကျိုးတဲ့အတန်ကိုလူတွေတိမတိပါမလားကျွန်တော်ဂျင်းပေါင်းမိကလေးပြန်ပါထားလူတွေမြင်မှမြင်မှမလားကျွန်တော်အကျင်နာမြတ်တာတရားကိုဘာပဲဖြစ်ဖြစ်မိချစ်ကလေးတစ်လုံးတော့ဆောင်ထားရမယ်ဘာပဲဖြစ်ဖြစ်အထုံးပတိစာအုပ်တွေဖတ်ထားရမယ်ကိုเจ้าကိုတော့ပြောရမှာပဲဘာပဲဖြစ်ဖြစ်ခန်းတစ်ခန်းတော့ဝေထားရမယ်ဘာပဲဖြစ်ဖြစ်တယောက်ယောက်တော့ရောက်လာမှာမေမေဘာပဲဖြစ်ဖြစ်ရန်ကုန်မှာပြောပါလေလွတ်သွားတဲ့ငါ့ကိုလည်းမကြည့်ချင်တော့ပါမနမ်းမှုတဲ့နှခမ်းများကိုလည်းမလွမ်းတော့ပါဘာပဲဖြစ်ဖြစ်ရန်ကုန်မှာပြောပါလေလူမိုက်တွေနဲ့လည်းတိခဲ့လူရင်ကြီးတွေနဲ့လည်းကျွမ်းခဲ့လမ်းမှာလည်းငွေစိုးတွေကြီးတက်နေမိလို့မေမေဘာပဲဖြစ်ဖြစ်ရန်ကုန်မှာပျော့ပါတယ်ကြည်စော်ရေး